မင်္ဂလာပါဖြူမီဒီယာ channel မှာကြိုဆိုလိုက်ပါတယ် Britain နိုင်ငံက University of Oxford သိပ္ပံပညာရှင်တွေဟာအီဘိုလာရောဂါအရေးပေါ်ကူးစက်မှုကိုတားဆီးနိုင်ဖို့ကာကွယ်ဆေးအသစ်တစ်မျိုးကိုအလျင်အမြန်တီထွင်နေကြပါတယ်ဒီကာကွယ်ဆေးဟာနောက်ထပ်2လကနေ3လအတွင်းလူတွေပေါ်စမ်းသပ်သုံးစွဲနိုင်တဲ့ clinical trial အဆင့်ကိုရောက်လာနိုင်တယ်လို့သိရပါတယ်လက်ရှိအီဘိုလာကူးစက်မှုဟာ Democratic Republic of the Congo နိုင်ငံကိုအဓိကဗယင်ပြုဖြစ်ပွားနေပြီးတန်တရားလူနာ905ဖေကျော်နဲ့တေဆုံးသူ189ဦးရှိနေပါတယ်ဒီတစ်ချိန်ကြီးပွားနေတဲ့အီဘိုလာအမျိုးအစားကဘူန်ဒီဘူဂီယိုလို့ခေါ်တဲ့ရှားပါမျိုးစိတ်ဖြစ်ပြီးအခုချိန်ထိအတိအပြုထားတဲ့ကာကွယ်ဆေးမရှိသေးပါဘူးဒီ virus ကူးစက်ခံရတဲ့လူတွေရဲ့3ပုံ1ပုံခန့်သေဆုံးနိုင်တဲ့အထိအန္တရာယ်ကြီးတယ်လို့သိရပါတယ်သိပ္ပံပညာရှင်တွေကတော့ကာကွယ်ဆေးဟာအောင်မြင်မဲ့လို့အာမမခံနိုင်သေးပေမဲ့ယောဂပြန့်နှံ့မှုပိုဆိုးဝါးနိုင်တဲ့အခြေအနေအတွက်အရေးပေါ်ပြင်ဆင်နေကြတာလို့ပြောပါတယ်World Health Organization WHO ကလည်းကွန်ဂိုနိုင်ငံအတွင်းအီဘိုလာကူးစက်မှုအန္တရာယ်အဆင့်ကို high ကနေ very high အထိမြင့်တင်လိုက်ပါတယ်။ဒါပေမဲ့လည်းကမ္ဘာလုံးဆိုင်ရာ pandemic အဆင့်တော့မဟုတ်သေးဘူးလို့ WHO ကရှင်းပြထားပါတယ်။ Oxford သိပ္ပံပညာရှင်တွေတီထွင်နေတဲ့ကာကွယ်ဆေးဟာ COVID-19 ကပ်ရောဂါကာလအတွင်းအသုံးပြုခဲ့ ChAdOx1 နည်းပညာကိုအခြေခံထားတာဖြစ်ပြီးအခုတစ်ခါမှာတော့ Bundibugyo Ebola virus ရဲ့ genetic code ကိုထည့်သွင်းအသုံးပြုထားပါတယ်။သိပ္ပံပညာရှင်တွေဟာလူကိုအန်တီယမဖြစ်စေတဲ့ချင်ပန်စီအရေးမီ virus ကိုပြုပြင်ဖန်တီးပြီး Ebola virus ကိုခန္ဓာကိုယ်ကမှတ်မိအောင်သင်ကြားပေးတဲ့စနစ်နဲ့ကာကွယ်ဆေးကိုဖန်တီးထားတာဖြစ်ပါတယ်။လက်ရှိမှာတရစ်ဆန်ဒီပေါ်စမ်းသပ်မှုတွေကို Oxford မှာစတင်လှုပ်ဆောင်နေပြီလို့ BBC ကဖော်ပြထားပါတယ်။ကာကွယ်ဆေးအောင်မြင်ခဲ့မယ်ဆိုရင် Serum Institute of India ကအများအများထုတ်လုပ်ပေးဖို့ပြင်ဆင်ထားပါတယ်။ WHO ကတော့လာမယ့်နလောကနေ3လအတွင်း clinical trial အဆင့်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ Ebola ကာကွယ်ဆေးတွေကိုတော့ COVID ကာလလိုလူအများကြီးကိုတပြိုင်နက်ထိုးနှံမှာမဟုတ်ပဲယောဂကူးစက်နိုင်ခြင်းအများဆုံးရှိတဲ့လူတွေလူနာနဲ့ထိတွေ့သူတွေကျန်းမာရေးဝန်ထမ်းတွေကိုသာ ring vaccination စနစ်နဲ့ထိုးနှံထွားမှာဖြစ်ပါတယ်။ Few Media Channel ကိုအားပေးကြည့်ရှုပေးနေတဲ့သူအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ Channel အသစ်လေးဖြစ်လို့ subscribe လေးလုပ်ပြီးအားပေးကြပါဦးနော်။တရေအသစ်လေးကိုအချိန်နဲ့တပြေးညီတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျေးဇူးများကြီးတင်ပါတယ်။